ကရီးဘီယားနဗျာရီသူရဲကောင်းတွေအကြောင်းကိုတည်ကျူးတဲ့ဂီတပညာရှင်ကဗျာပညာရှင်တွေနဲ့ပြီးနှက်လို့နေပါတယ်ဒါပေမဲ့အော်ဖီယပ်စ်ကိုတော့ဘယ်သူမှမရှင်းနိုင်ကြပါဘူးသူဟာနဗျာအပိုလိုနဲ့တနိုင်းမြူးစ်နဲ့သမီးကိုပေါ်တွေကတယောက်ဖြစ်တဲ့ကာလီဖော်နီးယားတားတော်ပဲဖြစ်ပါတယ်သူ့အမေကာလီယော့ပစီကနေမယ်လိုဒီအတန်ကိုဝင်စားခံရခဲ့ပြီးတော့သူ့ဖေအပိုလိုစီကနေတချင်းရေးဆက်တဲ့စွ
လာပြီးနားထောင်လေးရှိပါတယ်။တပင်တွေဟာလည်းတန်စင်နဲ့အတူရင်းထိုးလောက်ခန့်နေကြပါတယ်။တချင်းတွေနဲ့တီးခတ်တဲ့အမှုပညာရှင်တယောက်သာမကရင်းရင်းမှုနဲ့ပြည့်စုံတဲ့သူရဲကောင်းတယောက်လည်းဖြစ်ပါသေးတယ်။သူဟာဂျက်ဆန်သင်းမောတွေနဲ့ရွှေရောင်သုံးမွေးသွားယူတဲ့အခါတွေမှာလိုက်ပါလေးရှိပါတယ်။ပင်ထဲတရဘာတွေနဲ့ဆိုင်ရန်နေစီကနေသူ့ရဲ့မယ်လိုဒီတချင်းတွေနဲ့အမြဲတမ်းလွတ်မြောက်ခဲ့ပါတယ်။အဲ့ဒီခီးကနေပြန်လာတဲ့အချိန်မှာတော့လှပတဲ့ Eurydice နဲ့တွေ့ဆုံခဲ့ကြပါတယ်။ Eurydice ဟာ Orpheus ရဲ့ပရိသတ်တစ်ယောက်ပါပဲ။သူ့ထက်သူ့တချင်းကိုပိုကြိုက်တဲ့အတွက် Orpheus ရဲ့မနာလိုဖြစ်တာကိုတောင်ခံခဲ့ရပါတယ်။သူတို့နှစ်ယောက်ရဲ့မင်္ဂလာဆောင်မှာစိုးရတဲ့နမိတ်တစ်ခုကိုလက်ခံရရှိခဲ့ပါတယ်။ဒါပေမဲ့လည်းသူတို့နှစ်ယောက်ဟာတတ်နိုင်သမျှလွတ်ဆင်းသွားပဲနေထိုင်ခဲ့ကြပါတယ်။ပြားမွေးမှုရေလှုပ်သားဖြစ်တဲ့ Arithas ဟာ Eurydice ကိုနောက်ရောက်ခံလိုက်ကြည့်နေခဲ့ပါတယ်။သူမကိုအဒမချင်းဖို့ကြံစီတဲ့အခါမှာတော့ Eurydice ဟာထွက်ပြေးဖို့ကြိုးစားခဲ့ပါတော့တယ်။သူမရဲ့ကံကြမ္မာအရသူမဟာထွက်ပြေးလွတ်မြောက်ခဲ့ပေမဲ့မွေကြိုက်တာကိုခံခဲ့ရပါတယ်။သူမဟာခြေလမ်းများကြီးမလန်းနိုင်ခင်မှာပဲမြေပြင်ပေါ်ကိုလဲကျသွားခဲ့ပါတယ်။တရင်ကြကြချင်း Obvious ဟာသူ့ချစ်သူစီအပြေးလာခဲ့ပေမဲ့လည်းသူ့ရဲ့လက်ပေါ်မှာပဲသူမဟာတည်ဆုံသွားခဲ့ပါတယ်။ Heidi ရဲ့နန်းတော်စီကိုမခေါ်ဆောင်သွားခင်မှာပဲ Obvious ရဲ့ပူဆွေးဝမ်းနည်းမှုပြင်းတဲ့တခြင်းတစ်ပုဒ်ကိုအော်ဆိုခဲ့ပါတယ်။အဲ့ဒီနေရာနေစားပြီးတော့သူ့ရဲ့တခြင်းတွေဟာပျော်ရွှင်မှုတွေပျောက်ဆုံးပြီးစိတ်ပြန့်ညွှန်းငယ်တဲ့တန်စင်တွေပဲသူ့ရဲ့ဆောင်းကနေထွက်ပေါ်လာပါတယ်။ Obvious ဟာနောက်ဆုံးမှာတော့ Zeus ကိုသွားပြီးသူ့ဇနီးကိုပြန်ပေးဖို့တောင်းဆိုခဲ့ပါတယ်။ Zeus ဟာ Hades ရဲ့ကိစ္စတွေမှာဝင်ရောက်ဆွဖက်မှုမရှိတာကြောင့် Obvious ကိုတင်မင်းနိုင်ငံကိုသွားနိုင်တဲ့လမ်းကိုသာညွှန်ပြခဲ့ပါတယ်။ Obvious ရဲ့တာယာလာတဲ့ဆောင်းတန်အောင်မှာ Charon ဟာအကူအညီပေးခဲ့ပါတယ်။တင်မင်းနိုင်ငံရဲ့တကားဝါမှာဆောင်တဲ့ကောင်းတောင်းလုံးပေး Cerberus ကိုလည်းသူ့ရဲ့တာယာနာပြောပဲကောင်းတဲ့ဆောင်းတန်နဲ့အိပ်ပျော်စေခဲ့ပြီးတော့ Hades ကိုရအောင်သွားခဲ့ပါတော့တယ်။ Hades နဲ့သူ့မိန်းမ Persephone တို့ဟာ Orpheus ရောက်ရှိလာတာကိုအယံကိုအံ့အားသွင်းသွားခဲ့ကြပါတယ်။တင်မျိုးဖြစ်တဲ့မင်းဟာငါ့ရဲ့နန်းတော်ကိုဘလို့ကျူးကျော်ဝင်ရောက်လာခဲ့တာလဲ။ဘာလို့လာရတယ်ဆိုတာကိုမင်းကောင်းကောင်းမရှင်းပြနိုင်ရင်တော့ Tartarus မှာဘဝတစ်လျှောက်လုံးနေသွားရမယ်ဆိုပြီးပြောခဲ့ပါတော့တယ်။ Orpheus ဟာသူ့ရဲ့ဇနီး Eurydice ကိုပြန်ပေးဖို့အတွက်သူ့ရဲ့ဆောင်းနဲ့ဝမ်းနည်းစရာတခြင်းတစ်ပုဒ်ကိုဆိုပြခဲ့ပါတယ်။အဲ့ဒီအချိန်မှာ Tartarus တစ်ခုလုံးဟာတိတ်ဆိတ်နေတတ်သွားကြပြီးတော့အပြစ်ပေးနေတဲ့သူတွေဟာလည်းခိတရနာသွားပြီးကိုကြွေးခဲ့ကြပါတယ်။ Hades ကလည်းမျက်ရည်တွေကျပြီးတော့တနာသွားခဲ့ပါတယ်။ဘယင်မ Persephone နဲ့ Hades ကသူ့ကိုတနာသွားပြီးတော့ Eurydice ကိုပြန်ခေါ်ပေးခဲ့ပါတယ်။အဲ့ဒီနောက်မှာတော့ Hades ကတတိပေးခဲ့ပါတယ်။ဘလို့ချင်းနေမျိုးမှာပဲဖြစ်ဖြစ်နောက်ပြန်မလဲကြည့်ဖို့အတွက်တေချာမှလိုက်ပါတယ်။တကယ်လို့နောက်ပြန်လဲကြည့်ခဲ့မယ်ဆိုရင်တော့ Eurydice ကိုထာဝရဆုံးရှုံးရမှာပဲဖြစ်ပါတယ်။သူတို့နှစ်ယောက်ဟာမြောက်ကဘာကနေတက်ရှိလောကကိုပြန်တဲ့လမ်းတစ်လျှောက်မှာအမျိုးမျိုးသော၆ခြားဘွယ်ရာတွေနဲ့တွေ့ဆုံခဲ့ရပါတယ်။တိုင်ကူရဲ့အဆုံးကိုရောက်ခါနီးမှာတော့ Orpheus ဟာနေလင်းအောင်ကြောင့်မျက်လုံးတင်းသွားခဲ့ပြီးမထင်မှတ်ပဲနောက်ကိုလှည့်ကြည့်မိလိုက်ပါတယ်။အဲ့ဒီအချိန်မှာပဲ Eurydice ကိုလက်တွေများစွာကပြန်လဲဆွဲယူပြီးတော့ခေါ်ဆောင်သွားခဲ့ပါတော့တယ်။Obvious ဟာလိုင်ကူတဲကိုပြန်သွားခြင်းပေမဲ့ Amis ဟာပြန်တားခဲ့ပါတယ်။စိတ်ကြီးကျယ်ထိခိုက်သွားပြီးတဲ့နောက်မှာတော့ Obvious ဟာဝန်내ဖွယ်ရာတခြင်းတွေကိုပဲတီးဆိုနေခဲ့ပါတယ်။အချိန်တွေကုန်လွန်ပြီးနောက်မှာတော့ Obvious ဟာ Dinosaur ရဲ့နတ်ငယ်မအုပ်စုနဲ့တွေ့ဆုံခဲ့ရပါတယ်။သူ့ရဲ့ဝန်내ဖွယ်တခြင်းတွေဟာသူတို့ရဲ့အပျော်ကိုပြက်စီတာကြောင့်ခဲနဲ့ဝိုင်းပြီးပြစ်ခဲ့ကြပါတယ်။တခြင်းတွေနဲ့ပြန်လည်တိုက်ခိုက်ပြီး Obvious ကိုတတ်ပြစ်လိုက်ပါတော့တယ်။သူ့ရဲ့ဆောင်းကိုလည်းရေထဲကိုလွှင့်ပစ်လိုက်ကြပါတယ်။ရည်ထဲကနတ်သမီးတယောက်ဟာစောင်းကိုဆဲယူပြီးတော့သူ့ကိုဂုံပြူတဲ့အနေနဲ့ကောင်းငင်ပေါ်မှာကျဲစူးဖြစ်ပြောင်းလဲခဲ့ပါတယ်။သူ့ရဲ့လမ်းမောပွင့်တခြင်းတွေရဲ့အဆုံးမှာတော့သူ့ရဲ့ဝိညာဉ်ဟာသူ့တန်အရန်ချစ်ရတဲ့ Eurydice ကိုပြန်လဲရှာဖွေတွေ့ရှိရင်နဲ့ငြိမ်းချစွာနေထိုင်သွားခဲ့ကြပါတော့တယ်။နားထောင်ပေးကြတဲ့အူတယောက်ချင်းဒီတိုင်းကိုကျေးဇူးတင်ပါတယ်ခင်ဗျာ။နောက်ထပ်စိတ်ဝင်စားဖို့ကောင်းတဲ့ Greek Mythology တွေအကြောင်းကိုလည်းကျွန်တော်ရဲ့ Channel လေးကတင်ဆက်ပေးမှာဖြစ်လို့ Subscribe လုပ်ထားပေးကြဖို့တောင်းဆိုပါတယ်။ဒီ video ကိုကြိုက်နေတတ်တယ်ဆိုရင်လည်း like and share လေးလုပ်ပေးကြပါအောင်ခင်ဗျာ။